New York, North Carolina, Minnesota, California စတဲ့ပြည်နယ်တွေမှာစစ်ဘိုလ်ချုပ်တွေရဲ့ဝါရဖြန့်ချီရေးရုပ်ရှင်အယုံဥမာဖူးတီကြရုပ်ရှင်ဇာတ်ကားမှတရုတ်ဆောင်ဝိုင်းစုခိုင်သိမ်းပါဝင်ဖျော်ဖြေတဲ့စတေရှိုးပွဲတွေကိုဒီမိုကရေစီဘက်တော်သားတွေကဆန္ဒပြနေကြတာပါဆီယန်နာရှင်စနစ်ဆိုးရှိနေတယ်ဖိနှိပ်ခံနေကြတဲ့မှာဒီလိုမျိုးဝီရာကွဲပြားမှုတွေရှိလိမ့်သို့တော့အမှန်တရားမှပါပဲရပ်ပါရှင်းတော့ပြောတိုင်းဖိနှိပ်သူတွေပြောတိုင်းခိုင်းတိုင်းမလုပ်ကြပါနဲ့ပြီးတဲ့အခါကျအမှုပညာဆိုရှင်တွေကိုအားပေးမယ်ဆိုလဲရှင်းလင်းတဲ့အမှုပညာရှင်တွေပြည်သူ့မှာရက်တည်နေတဲ့အမှုပညာရှင်တွေအားပေးကြပါဩဂုတ်လဇန်ပိုင်းကလေးကစတင်တဲ့ဒီစတေရှိုးပွဲတွေဟာအော်တိုဘာလဇန်မေရီလန်းပြည်နယ်မှာနောက်ဆုံးဖျော်ဖြေဖို့စီစဉ်ခဲ့ရပါတယ်။ဒါပေမဲ့ဝါရှင်တန်မေရီလန်းဒေသမှာနေထိုင်ကြတဲ့မြမရေးလှူရှားသူတွေကဝိုင်းစုခိုင်သိမ်းပါဝင်တဲ့စတေရှိုးပွဲကိုကန့်ကွက်တဲ့အနေနဲ့သက်ဆိုင်ရာကိုတိုင်တန်းခဲ့တာကြောင့် Ovation တေးဂီတာတစ်ဖွဲ့လုံးကို American ပြည်ဝင်ခဲ့ဗီဇာရုပ်သိမ်းခဲ့ပါတယ်။ဗီဇာရုပ်သိမ်းလိုက်တဲ့အတွက်ကြောင့်သူတို့ကဒီနိုင်ငံကရင်ပြီးတော့အခုအများဆုံးထွက်ခွာရမယ်။ပြီးခဲ့တဲ့အခါကျသူတို့ရဲ့ဥစ္စာကအနာဂတ်အစိုးကျကတော့သူတို့ကဘယ်တော့အခါမှအမေရိကန်နိုင်ငံကိုပြန်လည်ဝင်လာဖို့အတွက်မရနိုင်သေးဘူး။ဒါကဆီယန်လာရှင်စနစ်နဲ့စနစ်ဆိုးမှပြီးမှရှိနေသေးတယ်ပေါ့။အာနာရှင်ရှိမယ်ဥပဒေရှိနေဦးမယ်။အမေရိကန်ကဆီယန်လာရှင်နဲ့ဆီယန်လာရှင်တောက်တိုင်တွေကိုပြည်ဝင်ခွင့်မပေးဘူးဆိုတော့ဥပဒေရှိနေသေးတယ်သူတို့ပြန်လည်လာလို့မရဘူး။ဆိုတော့ငါ့ဥပါဝင်တဲ့အဖွဲ့ဟာ American ပြည်ထောင်စုတဝန်းလှည့်လည်ဖျော်ဖြေရပါအခုလိုဆန္ဒပြမှုတွေကိုတွေ့ကြုံရတဲ့အတွက်ကြောင့်အဆိုတော်နှစ်ဦးဟာနောက်ဆုံးပွဲစဉ်ဖျော်ဖြေခြင်းအထိမပါဝင်ခဲ့တော့ပေမဲ့အယုံဦးမှာဖူးတီကြရုပ်ရှင်ဇာတ်ကားမှာတရုတ်ဆောင်ဝမ်ဆူခန်တင်းကတော့ကန့်ကွက်ဆန္ဒပြမှုတွေကြားမှာပဲနောက်ဆုံးပွဲစဉ်အထိတည်ဆို့ဖို့ဆောင်ရွက်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ